အားလုံးမင်္ဂလာပါဗျာကျွန်တော်တို့ဒီနေ့ဆွေးနွေးမှုအနေနဲ့ထင်မြင်ချက်ဆိုတဲ့အကြောင်းအရာလေးကိုဆွေးနွေးကြပါတယ်ကျွန်တော်တို့တွေတရားဝင်ရှိမှောက်ကိုရောက်နေတဲ့အမှုခင်းတွေကိုကြားရသိရတဲ့ပုံကိုယ်တွေဂိုင်းတွယ်စစ်ဆေးအဆုံးဖြတ်ပြုရမယ့်ပုံကိုယ်တွေဟာဘလို့အချက်လက်တွေဘလို့အခြေအနေတွေကိုစိတ်ဝင်စားကြလဲအာဘာမှုလေဘလို့အမျိုးစားမှုမျိုးတွေလဲဘသူတွေဖြစ်နေတာလဲအမှုတွေတွေကဘလူတွေလဲဟာအမှုအဖြစ်ပြည့်ရဲ့အတိတ်နဲ့တန်ဖိုးကဘလောက်လဲအဲအဲ့ဒီမှာအကျိုးဆက်တွေဘာတွေရနိုင်တယ်လဲဒါတွေစိတ်ဝင်စားကြတယ်တကယ်တော့ဒါတွေကပညာရပ်တော့မဟုတ်ဘူးတက္ကသိုလ်တွေမှာကောလိပ်တွေမှာသင်တန်းတွေမှာသင်ကြားပူဖြားတဲ့သင်ယူညွှန်းတန်းတွေမှာလည်းဒါမျိုးမပါဘူးဒါပေမဲ့ကျွန်တော်တို့ခင်ဗျားတို့အပါဝင်တော်များများတော့အမှုခင်ဖြစ်ရတခုဖြစ်ပြီးဆိုရင်ဒီအခြေအနေတွေကိုလည်းပဲအရင်ဆုံးပြောကြဆိုကြထင်မြင်ချက်တွေပေးကြတာပေါ့ဗျာအဲ့တော့ဖြစ်ရတဲ့ခုမှာဖြစ်ရကတော်တော်ရဲ့ထင်မြင်ချက်ကအတော်လွန်မှုတယ်လို့ယေဘုယျပြောနိုင်ပါတယ်အဲ့တော့ဒီဥရပညာရတက္ကသိုလ်မှာသင်မယ်ကောလိပ်တွေမှာအင်စတီကျူတွေမှာသင်မယ်လက်တွေ့နယ်ပယ်အတွက်အစဉ်အလာနဲ့ချိန်မှာ reading တွေလုပ်မယ်အဲ့လိုဆိုရင်ဘာကရှေ့တန်းရောက်လာတယ်ဆိုတော့အကြောင်းချင်းရတယ် facts တွေပေါ့ပြီးရင်အဲ့ဒီ facts ကြီးအငင်းပွားပြဿနာ facts issue ဘယ်ဟာအဓိကအငင်းပွားတဲ့ပြဿနာလဲအဲ့ဒီအငင်းပွားပြဿနာအတွက်ဘယ်ဟာတွေဆက်ဆိုင်တယ်လဲအဲ့ဆက်ဆိုင်တဲ့အချက်လက်တွေတဲ့ဘယ်လိုအထောက်အထားတွေရှိသလဲ documents တွေရှိသလားအဲ့ဒီကမှထင်ရှားတဲ့ဟာတွေကဘာတွေလဲဒါတွေကိုပဲကျွန်တော်တို့သင်နေလေ့လာတယ်ထုံးဖွဲ့တယ်ဒီပုံမှာစူးစမ်းတည်ဆောက်ကြတယ်ဒီတိကျွန်တော်တို့အားလုံးသဘောပေါက်တယ်။ဒါက theory ရော practical ရောဒီတိုင်းပဲ။အားကြောင့်လေ။ဘာဖြစ်လို့ဒီလိုလုပ်ရတာလဲ။ဆိုတော့ဥပဒေကိုကြိုးကြောင်းဆင်ခြင်မှုတရားအရာတရားမြတ်တဲ့စံတခုရအောင်လို့လုပ်တာပေါ့။ပြန်ပြောကြည့်အောင်။ဥပဒေအရာကြိုးကြောင်းဆင်ခြင်မှုညီတဲ့စံနှုန်းတစ်ခုရအောင်လို့ဒါတွေကိုသင်ပေးရတာပြထန်းထားရတာပေါ့ဟုတ်ဒီမြင့်ဆိုရင်လူပုဂ္ဂိုလ်အသီးသီးမှာသူတို့ရဲ့ status တွေရှိတယ်အဲ့ဒီ status တွေလိုက်သူတို့ရဲ့ထင်မြင်ချက်တွေအပေါ်မှာသူတို့အခိုင်အမာရပ်တည်ဖြစ်ရတစ်ခုတည်းကိုပုံမှာ2ယောက်သောပုဂ္ဂိုလ်3ယောက်သောပုဂ္ဂိုလ်အခြေအမြင့်ရှိသောပုဂ္ဂိုလ်နေပေအသီးသီးကကိုးစားပြနိုင်တဲ့ပုဂ္ဂိုလ်တွေထင်မြင်ချက်တွေလွဲနေပြီအဲ့လိုဆိုအဆုံးပြတ်က3ခုလွဲလို့ရထွက်လို့ရမလားတစ်ခုပဲထွက်ရဒီကားဆိုရင်ဥပဒေနဲ့ညီတဲ့စင်ညုံတရားရဲ့စံတစ်ခုတတ်မှတ်ပြီးရတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်အထက်ကပြောခဲ့တဲ့ facts ကြောင်းရာကြောင်းချင်းရာလို့ပြန်နေအဲ့တော့အဲ့ဒီ facts ဆိုတာဘာလို့ကျွန်တော်တို့စာတွေ့သဘောရင်ဆွေးနွေးကြည့်အောင်စာတွေ့သဘော facts facts ဆိုတာအကြောင်းရာပေါ့အေးဘယ်လိုအကြောင်းရာကြီးပြောတာလဲစာရွေးရတာပြောကြည့်မယ်မြင်တွေ့ကြားသည့်ထိတွေ့တဲ့အယုံ၅ပါးနဲ့သိမြင်ခံစားနိုင်တဲ့အရာတွေအဲ့ဒီဟာတွေရဲ့အခြေအနေတွေအဲ့ဒါတွေနဲ့ဆက်ဆိုင်မှုတွေမြင်တွေ့ကြားသည့်တဲ့အယုံ၅ပါးနဲ့သိနိုင်တဲ့ဟာတွေဒါတွေကဘာတွေဖြစ်မလို့ state of things အရာဝတ္ထုတွေရဲ့အခြေအနေတွေကိုယ့်ရဲ့မြင်ကွင်းလူသားမှုတစ်ခုဖြစ်ပေါ်တာကိုကိုယ်မြင်လိုက်တဲ့မြင်ကွင်းအဲ့ဒီအခြေအနေတေသူဗမာတတ်သူဗမာလက်ထက်မှာပါအလင်းရောင်ဘလူးဒါ sex ကြီးအကြောင်းချင်းအချက်လက်ကြီးပဲနောက်ဆက်နွယ်မှုငါဘယ်လိုဘယ်နေရာနေဘလူးထွက်လာတယ်ဘာတွေပြောတယ်ဒီလိုဆက်နွယ်မှုဒီဒါကိုဘယ် in the sense မြင်တွေ့ကြားသိတဲ့ sense နဲ့သိရှိနိုင်တဲ့အရာအလုံးဟာအကြောင်းအရာတွေပေါ့ဒါပဲလားမဟုတ်သေးဘူးဘာလို့မဆိုသိနိုင်တဲ့စိတ်ပိုင်းဆိုင်ရာအခြေအနေ any mental conditions เนาะ which may in
conscious အသိစိတ်နဲ့သိနိုင်တဲ့အခြေအနေတွေဒါတွေကိုလည်းကျွန်တော်တို့ facts တွေလို့ပဲဥပဒေကမြင်နေဟာဒါဆိုရင်ဟုတ်ပြီလေကျွန်တော်တို့ထင်မြင်ချက်ကစိတ်ပိုင်းဆိုင်ရာသိနိုင်တဲ့အချက်မဟုတ်ဘူးလားဒီလိုသောတကအဲ့ဒီမှာလေတန်းတက်ပြီအဲ့တော့ခုနကကျွန်တော်ပြောခဲ့တယ်အကြောင်းချင်းရာကိုနှစ်ပိုင်းခွဲကြည့်ပါတယ်ပထမပိုင်းကအာယုံ၅ပါးနဲ့မြင်တွေ့တယ်အနံ့ရှူဆဲရတယ်ကြားသိရတယ်ဒီလိုအချက်လက်ဒီဒုတိယပိုင်းဟာစိတ်ပိုင်းဆိုင်ရာရာကိုသိရှိနိုင်တဲ့အချက်လက်ဒီအဲ့တော့ဒီအပေါ်မှာလာပြီးခံစားရတာထင်မြင်ရတာထင်မြင်ချက်ဆိုတဲ့အစဉ်ကိုရောက်လာပြီအဲ့တော့ဥမာကိစ္စရတခုလှုပ်လိုက်တယ်ကလေးတယောက်ကိုဆွဲလိုက်သလားတွန်းလိုက်သလားမသိဘူးကလေးရေထဲကျသွားတယ်ရေထဲကျသွားတယ်ရေနစ်သွားတယ်သဘောရိုးနဲ့ဆွဲတယ်ကြံကင်းကကိုကြိုးကြပြီးပြုတ်ပြသွားတယ်သဘောရိုးလားသဘောမရိုးလားလိမ့်နေသူကအမှန်လို့ယုံကြည်လို့ပြောလိုက်တာအမှန်လို့ယုံကြည်လို့ရေးလိုက်တာမဟုတ်ဘူးလိမ့်နာမဟုတ်ဘူးအဲ့လိုမျိုးမှာကျွန်တော်တို့စိတ်ထဲခံစားရတဲ့ conscious သူတို့ရဲ့ intention တွေဟာတစ်ဖက်ကသုံးသပ်ရတဲ့လူတွေထင်မြင်ချက်ဖြစ်မလာဘူးလားဒီနေရာမှာကျွန်တော်တို့အမှုခင်းနေဖြစ်ရတဲ့ပြဿနာတွေအရရထဲမှာလွှမ်းခြုံလာတာကထင်မြင်ချက်ပေါ့ထင်မြင်ချက်ဥပဒေလောကဒါတိုင်းသိတယ်ထင်မြင်ချက်ရဲ့အခန်းကဏ္ဍတစ်ခုရှိတယ်အသုံးများတာ expert opinion လို့ပြောကြတယ်စာချုပ်စာတမ်းလက်မှတ်ထိုးတယ်မထိုးဘူးအငင်းပွားရင်လက်ရေးပါရဂူရှိပို့ပါလက်ပွေပါရဂူရှိပို့ပါအမှဓာတုဗေဒပစ္စည်းတွေနဲ့ပတ်သက်ရင်ဓာတုဗေဒဝင်ရုံရဲ့ပစ္စည်းထင်မြင်ချက်သွေးွက်တွေနဲ့ပတ်သက်ရင်လူသွေးလားတိရစ္ဆာန်သွေးလား artificial လားဓာတုဗေဒဝင်ရဲ့ထင်မြင်ချက်တောင်းမှာလက်နဲ့နဲ့ပတ်သက်ရင်တန်ရာရထားတဲ့ဒါဟာပြတ်တာလားတုံးတာလားနောက်ပြီးတော့ကပြင်းထန်သလားသာမန်လားကျွမ်းကျင်သူနေပယ်သီးသီးရဲ့ကျွမ်းကျင်သူရဲ့ထင်မြင်ချက်တွေကိုတောင်းခံရတယ်ဥပမာဗျာစုံလွဲတွေကျိုးဆွဲချပြီးတော့ဘဝကိုရှုံပြီးစီရင်သွားတယ်။ဒါကိုကြားလိုက်ရပြီ၊မြင်လိုက်ရပြီ၊တွေ့လိုက်ရပြီ။ဟာသူတို့နှစ်ယောက်ပေါင်းမှုမနည်းစပ်လို့ဒီဘဝကြီးကိုဆုံးလို့သွားကြတယ်။ဟာမဟုတ်ဘူး၊တစုံတစ်ယောက်ကလွတ်ပြန်ပြီးချိန်ထားတယ်။အားလုံးထင်မြင်ချက်တွေပေးတယ်။ဘသူတွေရာဘယ်ကဏ္ဍအတွက်ဒီကိစ္စမှာထင်မြင်ချက်ပေးပိုင်ခွင့်ရှိတယ်လဲ။ဘသူရဲ့ထင်မြင်ချက်ကိုပဲလက်ခံနိုင်တယ်လဲ။အဲ့ဒီထင်မြင်ချက်ဒီပင်ဘယ်အတိုင်းတာအထိလက်ခံရမှာလဲဥပမာကျွန်တော်တို့နိုင်ငံတကာလေးစိတ်မှာထင်ရှားကြော်ကြားတဲ့ရှင်းနေတူလူမြင်ခွင့်နဲ့မှာတနတ်နဲ့အကောင်းကိုတေးပြီးပြတ်တက်ခံရရတယ်အဲ့ဒီမှာပြည်သူလူထုရဲ့ထင်မြင်ချက်ဒီမျိုးစုံထွက်လာတယ်အဲ့ဒီထွက်လာတဲ့အထက်မှာဘယ်သူဘယ်လိုပုဂ္ဂိုလ်ဘယ်လိုအတန်းစားဘယ်လိုလွှာရဲ့ထင်မြင်ချက်ကတရားခွင်ရှေ့မှောက်မှာဘယ်လိုဆက်ဆိုင်တယ်ဘလို့တက်တည်ကံဝင်တယ်လေစာချုပ်စာတမ်းတစ်ခုမဟုတ်ဘူးနှစ်ခုအပြိုင်ဖြစ်နေပြီတယောက်ကလည်းသူပိုင်နေတယောက်ကလည်းကိုပိုင်နေဒီစာချုပ်ရပိုင်နေဒီစာချုပ်ပေါ်မှာရှိတဲ့လရေးလက်မှတ်အတုပါအစ်စ်ပါပြောလာပြီရေးတဲ့လူပြောတာပြောမလားသူလက်မှတ်ထိုးနေတာကိုမြင်တွေ့တဲ့လူပြောမလားဟာဒီလရေးလက်မှတ်နဲ့ကျွမ်းကျင်တဲ့လူရဲ့ထင်မြင်ချက်ကိုယူမလားအပေါင်းဆက်ပြီးယူမှာပေါ့ဆိုရင်တစ်ခုနဲ့တစ်ခုစန့်ကျင်ကွဲလွဲနေရင်ဘယ်နဲ့ဆုံးဖြတ်မလို့အဲ့ဒီမှာဥပဒေနဲ့ညီတဲ့စင်ញံတုံတရားရဆံတစ်ခုရဖို့လိုတယ်ဆိုတော့ဒီမူသဘောအရာကျွန်တော်တို့သတိကံဥပဒေကိုပြဋ္ဌာန်းထားတာပဲပုဂ္ဂိုလ်ကြီးတယောက်သူဟာ PhD ဒေါက်တာဘွဲ့ရပါတယ်ပြောတယ်ဟောတယ်ဆိုတယ်တင်ပြတယ်ချင်းကတ်တယ်စီယုံတယ်လုံပိုင်ခွင့်အခွင့်အာဏာတွေရှိတဲ့ယာဒူးယာကရတယ်အဲ့ဒီဘွဲ့လက်မှတ်ကအစ်မမဟုတ်ပါဘူးညင်ပွားလာပြီဒါအတွက်ဘလူစီကဘလူထင်မြင်ချက်ယူမှာလဲဘလူဆန်တဲ့တိုင်းပိုင်းဖြတ်မှာလဲဒါကျွန်တော်တို့စင်ကြီးတုံတရားအရာဆန်တစ်ခုရတာဘူးလို့လာတယ်အဲ့လိုဆိုရင်လရေးလက်မှတ်ကျွမ်းကျင်သူနောက်ပြီးဆေးဘက်ဆိုင်ရာကျွမ်းကျင်သူထိခိုက်ဒဏ်ရာရကျွမ်းကျင်သူတွေရဲ့ထင်မြင်ချက်တွေ
လူလာတယ်တခါအဲ့ဒီထင်မြင်ချက်ကိုတည်မီပြီးတော့အဆုံးဖြတ်ပြုတ်မယ်ဆိုရင်ကိုမပြီးပြီဘူးလားထင်မြင်ချက်လမ်းတောင်းလိုက်ဒီပစ္စည်းပို့လိုက်ဒီလက်မှတ်ပို့လိုက်ဒီဆေးပြားတွေပို့လိုက်အဲ့ဆေးပြားတွေမှာမူကြီးအနေနဲ့ပါကလားမပါဘူးလားပြန်ပြီးစမ်းပြဟိုကပါသည်မပါဘူးပြန်လာပြီဟာဒီလက်မှတ်ကတူသည်စစ်သည်သို့မဟုတ်ပြောမရဘူးပြန်လာပြီပြီးပြီလားဒါမတူပါဘူးလို့ပြန်လာတယ်မတူတဲ့အတွက်ဒီတရားကံဒီလေလံမှုပြုတ်လုတယ်လို့တန်းဆုံးပြတ်မှာလားမူကြီးဆေးဝါးအနေနဲ့တွေ့တယ်ဘာဒီဘာဒီတွေ့တယ်လို့ပြောလာပြီသူ့ကိုမူကြီးဆေးဝါးနဲ့တန်းမီထောင်ချမှာလားထောင်ကြရင်ရောပြည်စုံနဲ့နိစ္စဆုံးပြည်စုံနဲ့တရားမြတ်တာမှုပေါ်ဆောင်ပေးရရောက်မလားအဲ့ဒီအခါမှာကိုရဉ္ဇသူထင်မြင်ချက် expert opinion ဟာဘယ်အတိုင်းဒါဒီအသုံးချရမလဲဒါဟုတ်စိတ်ကျေနပ်ဖွယ်ကောင်းတဲ့စံလေးတွေကျွန်တော်တို့သိရှိနားလည်ဖို့လိုတာပေါ့အဲ့လိုသိထားမှသာကျွန်တော်တို့စီရင်ဆုံးဖြတ်ခံရတဲ့တရားခံနိနာမှုကြောင့်တိုင်ကြားတဲ့တရားလူစိတ်ဝင်စားလို့နားထောင်တဲ့အများပြည်သူတရားဥပဒေစိုးမိုးရေးကိုအများကလည်းကျေနပ်အများစုပေါ့လေကျေနပ်လက်ခံနိုင်တဲ့အစီအရောက်မှာပေါ့ဒါမှဂုံတိတ်ခါမြင့်မားသောတရားစီရင်ရေးဂုံတိတ်ခါမြင့်မားသောဥပဒေပညာရှင်ဂုံတိတ်ခါမြင့်မားသောကျွန်တော်ရှိနေရှိရလို့ခံယူနိုင်မှာပေါ့သူရင်ကျွန်တော်တို့ကကာလမသုတ်တံမှာပါဒလူကြားဘူးပါကြီးဆိုတာများနဲ့မြင်မှုပါကြီးဆိုတာများနဲ့ဟိုပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဟောဒီဆိုတာများနဲ့မဟုတ်စီပဲနဲ့မိမိရှိမှောက်အနေဆုံးအဖြစ်မိမိကိုင်တွယ်လျှောက်လဲနေရသောမိမိကိုင်တွယ်စစ်ဆေးနေရသောမိမိကိုင်တွယ်အဆုံးဖြတ်ပြုနေရသောအမှုတွေပေါ်မှာပေါ်ပေါက်နေသည်ပြအထောက်ထားဒီကူသမတ်ထားတဲ့စံနဲ့အညီကျွန်တော်တို့စီစဉ်နိုင်ရမှာပေါ့အဲ့တော့ကျွန်တော်ဒီနေ့အတွက်တော့ပြင်ရင်ကျွန်တော်တို့ဒီထင်မြင်ချက်ကျွမ်းကျင်သူပါရမီရဲ့ထင်မြင်ချက်နဲ့ပတ်သက်လို့နောက်ဆုံးထုံးဖွဲ့ထားတဲ့စီရင်ထုံးပါမှုသဘောကိုဆွေးနွေးကြည့်ကြပါတယ်အဲ့ဒီဆွေးနွေးမဲ့စီရင်ထုံးကတော့ဒီနှစ်နောက်ဆုံး2019ခုနှစ်ထုတ်လိုက်တဲ့မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ60နိုင်ငံတော်နဲ့ဥအောင်စု2019ခုနှစ်ပေါ့နော်2019ခုနှစ်ပြည်မှုဆိုင်ရာစီရင်ထုံးနေစာမျက်နှာ60နိုင်ငံတော်နဲ့ဥအောင်စုအမှုစီရင်ထုံးဖြစ်ပါတယ်အစီရင်ထုံးဟာစာမျက်နှာ60ကနေပြီးတော့စာမျက်နှာ81အထိစာမျက်နှာ21မျက်နှာရေးသားချမှတ်ထုံးဖွဲ့ထားပါတယ်အဲ့ထုံးဖွဲ့ချက်ရဲ့အစမှာကျွန်တော်တို့ဥပဒေသားဘိုးတိုက်ဇလုံးမဲနဲ့ပေါ်ပြလေးရှိကြတယ်တရားရုံးတရုံးဟာမိမိစီးပူးလေ့လာမှုမရှိသောစုံစမ်းစစ်ဆေးမှုနှင့်ပတ်သက်သည့်ကိစ္စတွင်အထူးတက်သည့်၍ကျွမ်းကျင်သောပါရဂူများကကျွမ်းကျင်မှုအပေါ်အခြေပြုပြီးဆောင်ရွက်ရမည်သည့်ကြားကိစ္စရများတွင်ပါရဂူ၏ထင်မြင်ချက်တက်သက်အပေါ်ပါရဂူကိုစစ်ဆေးခြင်းဖြင့်၎င်းပါရဂူကရှင်းလင်းတင်ပြသည့်အထောက်အကူမရှိပဲမဆုံးဖြတ်သင့်ဘူးဗမာစာရေးသားတာပါပဲတွင်တွင်နှစ်ခုထပ်နေတယ်ထပ်တဲ့အခါကျတော့မိမိစီးပူးလေးလာမှုမရှိသောစုံစမ်းစစ်ဆေးမှုနှင့်ပတ်သက်သည့်ကိစ္စအတွင်ဥမာဆေးပညာရတရားသူကြီးဘယ်လေးလာစီးပူးမှုရှိမလဲဗျာအလားတူပဲဆက်မှုပိုင်းဆိုင်ရာတယ်လီကွန်မြူနီကေးရှင်းဆိုင်ရာအသေးစိတ်အချက်လက်တွေဒီတရားသူကြီးဘယ်လိုလုပ်စီးပူးလေ့လာကြည့်ရခဲ့မလဲအဲ့ဒီအခါမှာအထူးတက်သည့်ကျွမ်းကျင်တယ်လို့ဥပဒေအရသတ်မှတ်ပြီးတယ်ပါရဂူလို့ခေါ်တဲ့ကျွမ်းကျင်သူတွေသူစီစစ်ထားတဲ့ပုံအခြေပြုရမယ်ဆောင်ရွက်ရမယ်ကိစ္စဆိုလိုတာကတော့
လွမ်းကျင်သူပါတကူရဲ့ထင်မြင်ချက်ပေါ်တည်မီပြီးဆုံးဖြတ်ရမယ်ကိစ္စမျိုးမှာသူရှင်းလင်းတင်ပြချက်မပါပဲနဲ့စာရွက်နဲ့သက်သက်တင်ပြလာတဲ့အပေါ်မှာမဆုံးဖြတ်တင်ပါဘူးလို့ထုံဖွဲ့ကျင်တာပါပဲထုံဖွဲ့ကျင်တာပါပဲအဲ့တော့အဲ့လိုထုံဖွဲ့ကျင်တဲ့အချက်ကိုကျွန်တော်တို့ရှေ့ထုံတာရကတွေလည်းအများအပြားရှိခဲ့တယ်လက်ရည်လက်မှစစ်စည်းတာဟာလက်ပွေစစ်စည်းသလောက်တော့တိတိကျကျမဖြစ်နိုင်ဘူးဒါကျွန်တော်တို့အများအပြားကိုးကားလေးရှိတယ်ဒါလည်းသဘာဝကျတာပေါ့လက်ပွေဆိုတာကရုပ်ပိုင်းသိက္ခာနဲ့ဒီလက်ပွေကိုဒီကနှိမ့်လိုက်ဒီတိုင်းထင်နေမယ်ဒီနေရာမှာနှိမ့်နောက်တနေရာမှာနှိမ့်လဲဒီတိုင်းမဲ့ထင်နေမယ်မျက်စိတမ်းမစက္ကုနဲ့ကြည့်ုံနဲ့မထင်ရှားပြီမဲ့မှန်ဘလူးတွေနဲ့အစာချက်ကြည့်တဲ့အခါမှာအမတန်အတိအကျဆုံးနှိစဆုံးရလက်ရေးကြတော့အချိန်နေမျိုးမျိုးပေါ့သုံးဆွဲလိုက်တဲ့ဘောပင်ကလောင်တန်းဖောင်တိန်ပေါ်မူတည်နိုင်တယ်ရေးသားတဲ့ဆာရွက်ပေါ်မူတည်နိုင်တယ်ရေးသားတဲ့အောက်ခံပေါ်မူတည်နိုင်တယ်ရာသီဥတုပူလွန်းခြင်းအေးလွန်းခြင်းကြောင့်လည်းဖြစ်နိုင်တယ်စိတ်လှုပ်ရှားခြင်းကြောင့်လည်းဖြစ်နိုင်တယ်လက်ရေးလက်မှတ်ကအမတန်လက်ပွေရဲ့စာရင်တော့အนุစိတ်သွားတဲ့ကိစ္စရဖြစ်နေပြီအဲ့တော့ဒီမှုမယ်ဘယ်လိုဖြစ်လာကလေးကျွန်တော်တို့အမှုဇလံကလေးအနေချင်းတင်ပြမှဒါကျွန်တော်တို့ဟိုပြည်စုံမှာဖြစ်ပါတယ်အကျယ်ဟူတော့ဟိုမိတ်ဆွေများစာအုပ်မှာဖတ်ပါဇလံကတော့မြေခွက်အယောင်းဝင်ကိစ္စပါပဲရန်ကင်းမှာဖြစ်တာပါရန်ကုန်တိုင်းတွင်းရဲ့ကံပဲကမြေနေရာတစ်ခုပါပဲနာမည်ပေါက်တာအဖေပိုင်နေလို့ဆိုတယ်အဲ့တော့သားရင်တယောက်ကပဲ2000တခုနှစ်မှာအရက်ခရီးစာချုပ်နဲ့ဝယ်တဲ့အိမ်လဲရောက်ရတယ်လို့ဆိုတယ်အဲ့သားကအဖေသေပြီးတဲ့နောက်ပိုင်းဖြစ်မို့မြို့တော်စီပင်မှာဒါကိုကျွန်တော်အမိနဲ့ခရံထုတ်ပေးပါလို့ဒီစာချုပ်ကိုအာကိုအားရပြုပြီးတော့သွားလျှောက်တယ်အဲ့တော့မြို့တော်စီပင်သားရမှာဒီလျှောက်ထားမှုကအထိုက်လျောက်ကြန့်ကြာနေတယ်အဲ့တော့ကျန်းကြံနေတော့သွားစုံကန်းတာပေါ့သွားစုံကန်းတဲ့ခါကျတော့မသိရလဲဆိုတဲ့ခါကျတော့နောက်ထပ်တယောက်ကဒီမြေခွက်ကိုသူတူအဖေညောင်းလိုက်သူတူထံကပဲတမိုး82သိန်းနဲ့တလုံးတစ်ချွေခဲတဲ့ပေးချွေပြီးတော့ဝယ်ထားပါလေဗျာကျွန်တော်ကိုလည်းမြေခင်ထုတ်ပေးပါဆိုပြီးတော့လျှောက်ထားလာတယ်အဲ့လိုခင်ဗျာအပြန်လျှောက်ထားမှုရှိနေတော့ကျုပ်တို့မှာစုံပြဖို့ခက်နေတဲ့အတွက်ကျန်းကြံနေတာသိရတယ်အဲ့လိုသိရတဲ့ခါကျတော့ကျွန်တော်တို့စီမင်းလူကြီးတွေရှိမှာနှစ်ဖက်စာချုပ်စာရန်ညတင်ပြပြီးဖြည့်ရှင်းတာပေါ့ဖြည့်ရှင်းတော့ပထမကရံလျှောက်ထားတဲ့လူကဟာအဲ့ဒီမှာပါတယ်ရောင်းမှုနေရာထူထားတယ်လက်မှတ်ကကျုပ်ဖြည့်လက်မှတ်မဟုတ်တာအတုနဲ့ခင်ဗျားတို့ရှိကိုလျှောက်တာဒီပြဿနာပေါ်ပြီးဒီပြဿနာပေါ်တဲ့အခါကျတော့စီပင်းကလည်းအာဒီလိုဖြစ်နေရင်ခင်ဗျားတို့ကျင်းသက်ဆိုင်ရာတရားရုံးမှာဖြည့်ရှင်းမှာပြီးမှသာကျုပ်တို့ကကျုပ်တို့ဘိုင်းဆိုင်ရာဆောင်ရွက်နိုင်မယ်ဆိုတဲ့အချိန်ဤပေါ်ပေါက်လာတယ်အဲ့လိုဆိုတော့ပထမလူကဒုတိယလူဟိုရစာကျုံနဲ့ဝယ်ထားပါတယ်ဆိုတဲ့လူစာကျုံလက်မှတ်အတူထိုးတာဆိုတဲ့ပုံမှန်နဲ့ဆွဲတာပေါ့အဲ့လိုဆွဲတဲ့အခါကျတော့ဒီစာကျုံတွေကိုအစောကကျွန်တော်တို့ပြောလာခဲ့တဲ့လက်ရေးလက်မှတ်ကျွမ်းကျင်သူပါရဂူရှိပို့ရတာပေါ့ကျွန်တော်တို့ရဲလှုပ်ထုံလို့ဒီအတိုင်းဒါဒီကိုကျွန်တော်တို့နမူနာတွေယူဟောအရေးခင်ထိုးခဲ့တဲ့လက်မှတ်နမူနာရှိရင်ဒါယူနောက်ပဲအတိတ်သက်တွေရှိမှချိတ်ပိတ်ပြီးတော့ထင်မြင်ချက်တောင်းတဲ့စာတွေပို့ရတာပေါ့အဲ့လိုပို့တဲ့အခါကျတော့ကျွန်တော်တို့ပြန်လာတဲ့အခါကျတော့နောက်လူသူလည်းပဲဝယ်ထားပါတယ်ဆိုပြီးတော့စာချုပ်တင်ပြထားတဲ့လူတင်ပြတဲ့စာချုပ်ဘီလို့ဆိုပါစို့ဗျာအဲ့စာချုပ်ဘီဟာရောင်းသူထူထားတယ်လည်းမဟုတ်ပါဘူးလို့ပြန်လာပြီဗျာကျန်လာပြီเนาะအဲ့တော့ပြဿနာဖြစ်တာဒီဘီစာချုပ်เนาะနောက်လူဝင်ထားပါတယ်ဆိုတော့စာချုပ်ကပြဿနာဒီအမှုရဲ့ issue facts in issue ဒီဟာဖြစ်လာတယ်အဲ့တော့အဲ့ဒီစာနဲ့ပတ်သက်ရင်ကျွန်တော်တို့ဒါဟာရောင်းသူရေးထိုးထားတဲ့လက်မှတ်မဟုတ်ပါဘူးလို့ပြန်လာပြီကဲချုပ်လိုက်အောင်ဗျာမကန်တက်တေကန်ဖန်တီးတဲ့ဟိုစော်ဒီစာချုပ်စာရမ်းမှာလက်ရေးလက်မှတ်အတုထိုးတဲ့ကိစ္စအတွေ့တရားစွဲခံရတဲ့လူမြို့နယ်တရားရုံးသူကိုပုံမှန်၄
68နဲ့1003နဲ့ခြားလိုက်1003နဲ့ကြာသွားပြီလက်ရေးပါရဂူကြီးကပြန်လာတယ်နော်မတူဘူးဆိုတဲ့အတွက်ဒီစာချုပ်ကသူကသူကိုယ်တိုင်စီပင်ကိုဒီအားနဲ့သူဝယ်ထားပြီးပိုင်ပါတယ်ပြောပြီးတော့သူ့ကိုကရန်ထုတ်ပြီးပါလို့လျှောက်ထားတယ်သူ့လက်ဝယ်ရရရှိတယ်ပေါ့အဲ့တော့ထောင်ကျသွားပြီ3နှစ်ဖျံယုံယူကန်တက်တယ်ပယ်တယ်တိုင်ယုံယူကန်တက်တယ်ပယ်တယ်နောက်တစ်ခါရော့သူနေပြီးတော့တရားဟုံးချုပ်ကိုဆက်တက်တယ်ဆက်တက်တဲ့အခါကျတော့ဒီမှုလက်ခံနဲ့နှစ်ဖက်ကြားနာတယ်ကြားနာပြီးတဲ့အခါမှာတော့တရားလူဟာတရားကံဒီစာချုပ်ကိုလက်မှတ်အလိမ်နဲ့အတူပြုလုပ်ပြီးတော့ရေးထိုးတယ်ဆိုပြီးတော့လာဆွဲတယ်သူကြတော့သူပိုင်ပါတယ်ဆိုတော့အရစာချုပ်ပဲပြတယ်သူပြတဲ့စာချုပ်အပြင်နောက်ထပ်အထောက်ထားဘာမှတင်ပြနိုင်ခြင်းမရှိဘူးဟိုဆွဆွဲခံရတဲ့တရားခံဘက်ကဒီမြင်နဲ့ပတ်သက်လို့ရခင်ဘုရားကျောင်းပိုင်လို့ဘုရားကျောင်းဉာဏ်နေပြီးတော့သူကျွန်တော်တို့နှစ်ရှည်အနာစာချုပ်တွေချုပ်ပါတယ်ဆိုတဲ့စာချုပ်စာတမ်းတင်ပြသေးတယ်အဲ့ဒီထက်တက်တည်တွေလည်းတင်ပြနိုင်တာရှိနေတယ်အဲ့တော့ရာဇဝတ်တရားရှင်ရဲ့မူမှာကျွန်တော်တို့တရားလိုဟာအကောင်းဆုံးသက်သေခံချက်တွေတင်ပြရမယ်ဆိုတဲ့မူရှိတယ်နော်အဲ့တော့ဒီအကောင်းဆုံးသက်သေခံချက်တင်ပြရမယ်ဆိုတဲ့မူရဒီစာချုပ်မှာပါတဲ့ကြောင်းချလိုက်သူပထမလူရဲ့ဖခင်ရဲ့လက်မှတ်ကိုအတူပြုလို့ရေးထိုးတာဟာဖြင့်ဒီတရားခံကထိုးတာပါပဲဒီတရားခံကတပါးတမင်းလူမဖြစ်နိုင်ပါဘူးဆိုတော့သက်သေခြင်းပြမပြနိုင်ဘူးတရားခံဘက်မှာအားနေချက်ဒီရှိနေတာတော့မှန်နေပြီမဲ့လို့ဒီတရားခံဘက်ရဲ့ပြော့ခွက်ကိုနင်းပြီးတော့အဆုံးဖြတ်မပေးနိုင်ဘူးပြမှုထင်ရှားစီရင်ခြင်းမပြုတ်နိုင်ဘူးအဲ့လိုသုံးသပ်ပြီးတော့နေပြီးတော့တပားတိုင်းတရားလွတ်တော်ချုပ်ကနေပြီးတော့မူလယုံခရံယုံနဲ့တိုင်းဒေသကြီးတရားလွတ်တော်တို့ကထောင်ရန်သုံးနှစ်ချမှတ်ထားတဲ့ပြစ်ဒဏ်ကိုပယ်ဖျက်ပလိုက်တယ်။ကွင်းလုံးကျွတ်တရသည်လွတ်ပလိုက်တယ်။ဒါဆိုရင်အခုအရင်ပွားတဲ့ fashion issue ဖြစ်တဲ့လိန်လေလက်မှတ်ရေးထူထားတယ်ဆိုတဲ့စာချုပ်အလိန်လေရမမြောက်ဘူးလားဒီလိုအိဗယ်ကောက်ပါလားဓမ္မမုတ်လေလက်မှတ်ကျွမ်းကျင်သူရဲ့ထင်မြင်ချက်ဟာတိတ်ပြီးတော့အလေးထားစဉ်းစားเสียမလို့ဘူးလားဒါမြင်ဘာဖြစ်လို့တစ်ခုတည်းအချင်းကုန်ကံငွေကုန်ခံပြီးတော့လေလက်မှတ်ပါးတခုတွေရှိကိုပို့ရတယ်ကျင့်ထုံးနီးနိုင်ကြီးကိုကျင့်သုံးနေကြတာလေဒီလို question လေးတွေပေါ်မလာဘူးလားအဲ့ဒီခါကျတော့ဒီမှုပြီးသွားပြီလားကိုနေပြီးတော့တပားတိုင်းတရားဝင်ချုပ်ကတော့မှဒီမှုကိုဝလုံးချုပ်လွတ်လိုက်ပြီဒါတရားခံပေါ်မှာတန်တရားနဲ့အပြစ်ပေးရရောက်တယ်ဘယ်စီရင်တုံးဘယ်စီရင်တုံးနေရှိတယ်စီရင်တုံးအများပြားကိုးကားပြီးတော့ဒါဖြစ်ရင်တန်တရားနဲ့အပြစ်ပေးရရောက်တဲ့အတွက်ပြစ်မှုထင်ရှားတွေ့ရှိခြင်းကိုပယ်ဖျက်လိုက်သည်ဒီလိုဆုံးဖြတ်ပေးလိုက်ပြီဒါပေမဲ့ပြီးဦးရနော်အဲ့တော့မြေကိုလက်ရောက်ရထားတဲ့လူသူကသူ့အဖေကြီးကဝယ်ထားပါတယ်လို့ပြောတယ်ရောင်းလိုက်တာကသူ့အဖေတစ်ဖက်ရှင်ပြိုင်သူ့ကိုအနှောက်အယှက်ဖြစ်နေလို့သူကရင်မရတာကတစ်ဖက်လူကြောက်အဲ့ဒီလူတင်ပြလာတဲ့စာချုပ်မှာပါတဲ့လက်မှတ်ရောင်းသူဆိုတာသူ့အဖေလက်မှတ်ဟုတ်ကိုမဟုတ်ဘူးကောင်းသူမကျေနပ်ဘူးမကျေနပ်ပေမဲ့ဒီညမှာဥပဒေပြဋ္ဌာန်းချက်ကဘာရှိလဲဆိုတော့ဆွဆွဲခံရတဲ့လေရေးလက်မှတ်အတူထိုးပါတယ်လို့ဆွဆွဲပြီးတော့တရားခံလို့တရားဆွဲဆိုခံထားရတဲ့လူကိုဒီလောင်သူတရားလွတ်တော်ချုပ်ကလွတ်လိုက်တာကတရားသေးလွတ်လိုက်တာအကွစ်တယ်လွတ်တယ်လို့ဆိုတယ်အဲ့လိုတရားသေးလွတ်မိန်တစ်ခုကိုနင့်နာသူမူလယုံတယ်လူဘက်ကမိမိသဘောလျောက်ဒါတည်းအယူခံတက်လို့မရတော့တရားသေးလွတ်မဲ့အယူခံအတွက်ရှင်းနေကြုံုံကိုကနေတစ်ဆင့်ပဲတင်ရမယ်အခုရောက်နေတာကပြည်တော်စုတရားလွတ်တော်ကချမှတ်ထားတာပြည်တော်စုတရားလွတ်တော်ကချမှတ်ပြီးရင်တာမန်ပြင်ဆင်မှုအယူခံမှုတင်သွင်းလို့မရနိုင်တော့ဘူးအထူးအယူခံတက်ရလိမ့်မယ်အဲ့တော့အထူးအယူခံတက်ဖို့ဆိုရင်ဒီကိစ္စမှာဒီလိုအများပြည်သူဆိုင်ရာပြဿနာဒီလိုအရေးပါတဲ့ဥပဒေပြဿနာပေါ်ပေါက်နေပါတယ်လို့
ထောက်ပြပြီးတော့တင်သွင်းမှသာအထူးယူခံဝင်ခွင့်ရနိုင်တယ်ဒါကဝင်ခွင့်ရတာဝင်ခွင့်ရပြီးတော့မှမူလယုံနဲ့အောက်ယုံစင်းစင်းအမိန့်နေပယ်ဖြတ်တယ်မဖြတ်ဘူးအဘိဓါစင်မှာစဉ်းစားတာအခုကိစ္စမယ်တရားပြင်းရောင်းသူရေးထိုးတော့လည်းမဟုတ်ပါဘူးလို့လက်ရေးပါတကူရဲ့ထင်မြင်ပြန်ကြားချက်နဲ့တည်ခံချက်တည်းအရမူလယုံပထမယူခံယုံဖြစ်တဲ့ခရင်တရားယုံဒေသကြီးတရားလွတ်တော်ယုံသုံးယုံတညီတယ်ပြစ်ဒဏ်တော်အပြောင်းလဲမရှိကြာမှတ်တာလေကိစ္စအဲ့လိုကိစ္စမှာအထူးယူခံယုံအနေနဲ့ဆွက်ဖွဲ့စဉ်းစားဖို့ချိန်နေရှိမလားဆိုတော့တင်မှုမှာတော့ကျွန်တော်တို့ဥပဒေယုံကရှင်းနေကြယုံကနေပြီးတော့အထူးယူခံဝင်ခွင့်လျှောက်ထားလိုက်တဲ့အခါမှာဥပဒေပြဿနာတရားထုံးလုပ်ပြီးတော့အထူးယူခံဝင်ခွင့်ပြုလိုက်တယ်အဲ့ဒီမှာထုံနှုတ်ပေးလိုက်တဲ့ပြဿနာကတရားခံပေါ်ရာဇတိပုံမှန်468ရပြည့်မှုထင်ရှားစီရင်ခြင်းမှာတန်တရားဖြင့်စီရင်ခဲ့ခြင်းသာဖြစ်ကြောင်းကောက်ယူသုံးသပ်ပြီးတော့ပြည့်မှုထင်ရှားစီရင်ခဲ့တဲ့မြို့နယ်ခရိုင်တိုင်းတရားရုံးနေရဲ့အမိန့်ကိုပယ်ဖျက်ပြီးတော့အမှုကအပြီးပြလွတ်လိုက်ခြင်းဟာဥပဒေနဲ့ညီညွတ်မှန်ကန်ခြင်းရှိမရှိဒီပြဿနာကိုထုတ်ပြန်ပြောကြည့်မယ်နော်ဒီအမှုမှာအဓိကအငင်းပွားနေတာကအိမ်မေအယောင်းဝယ်အရစာချုပ်အငင်းပွားတဲ့အကြောင်းအရာကအဲ့ဒီအိမ်မေအယောင်းဝယ်စာချုပ်မှာပါတဲ့ရောင်းသူရဲ့လက်ရေးလက်မှတ်ကအမှန်တကယ်ရောင်းသူရေးထိုးသောလက်မှတ်မဟုတ်ဘူးအတူကိုကင်ပြီးတော့ဒီကောင်ဒီလူတွေလျှောက်လို့အတွက်သူ့ကိုစာချုပ်စာရန်လိမ့်လဲအတူပြုလို့မှုအရေးကြီးတဲ့စာရေးစာရန်လိမ့်လဲအတူပြုလို့မှုနဲ့အရေးယူပြီးပါဆိုတိုင်နေမှုနော်အဲ့ဒီမှုကိုယုံသုံးယုံဘူလာမှုစီယုံခရံယုံတိုင်းဒေသကြီးလွတ်တော်တညီတဲ့အတီးပြူထားတယ်နော်အဲ့ဒါကိုအထူးယူခံတက်တဲ့အခါမှာပြဿနာကဒီပြမှုထင်ရှားစီရင်ခြင်းဟာတန်တရားနဲ့စီရင်ခဲ့ခြင်းဖြစ်တယ်ဆိုပြီးတော့လွတ်လိုက်တယ်အဲ့လိုလွတ်တာဥရိနဲ့ညီရဲ့လားသာဦးစဉ်းစားဖို့လို့ပြဿနာဟောထုတ်ပေးလိုက်တာဖြစ်တယ်နော်အဲ့လိုဆိုရင်ထုံနှုတ်ပေးလိုက်တဲ့ပြဿနာအရာတော့လည်းရေးလက်မှတ်အတုစစ်ဆေးခြင်းဆိုင်ရာပါရဂူရဲ့ထင်မြင်ချက်အပေါ်မှာ problem ပြဿနာထုံနှုတ်ခြင်းမျိုးမဟုတ်အဲ့လိုမဟုတ်ဘူးသို့တော့အကျုံးဝင်နေတာက relevant ဖြစ်နေတာကအဲ့ဒီပြဿနာဒီအခါမှာကျွန်တော်တို့ဒီမှုကိုအထူးယူခံမှုဖွင့်လှစ်ပြီးနှစ်ဖက်လျှောက်လဲချက်တွေအပြိုင်ဆိုင်ကြားနာပြီးစီရင်ထုံးဖွဲ့ပြီးစီရင်ထုံးဖွဲ့တဲ့အခါကျတော့ဒီမှာသတိပေးလိုက်ပြီဘယ်လိုသတိပေးလိုက်ပြီလဲတရားယုံတရုံဟာမိမိစီးပူးလေးလာမှုမရှိတဲ့စုံစမ်းစစ်ဆေးမှုနဲ့ပတ်သက်တဲ့ကိစ္စမှာအထူးတသီးပြီးကျွမ်းကျင်တဲ့ပါရဂူတွေရဲ့ကျွမ်းကျင်မှုအပေါ်အခြေခံပြီးဆောင်ရွက်ထားတဲ့ကိစ္စရပ်မှာဒီထင်မြင်ချက်တသက်အပေါ်ကိုစစ်ဆေးတာတဲ့ဒီပါရဂူရဲ့ရှင်းလင်းတင်ပြတဲ့အချက်မပါဘဲနဲ့မဆုံးဖြတ်တဲ့အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ဒီဆွေးနွေးရတဲ့အချိန်လေးပဲငဲ့ပြီးတော့ကျွန်တော်တို့ဆွေးနွေးခြင်းနဲ့အပိုင်းလေးကိုကျွန်တော်ကွက်ပြီးတော့တင်ပြပါရစေ။အဲ့တော့လက်ရင်းလက်မှတ်တစ်ခုနဲ့ပတ်သက်လို့အမတန်အငင်းပွားဝယ်ပေါ်လာပြီးဒီပြဿနာရဲ့အဆုံးအဖြတ်အဖြစ်ဟာလဲတစိတ်တည်းသားအားဖြင့်ဒီလက်မှတ်ဒီစာချုပ်စာရွက်စာတမ်းပေါ်မယ်မူတည်နေမယ်ဆိုရင်ဒါဟာလေလမပါရဂူရဲ့အခုအညီအထောက်အကူထင်မြင်ချက်ကိုရယူကောင်းတယ်ရယူသင့်တယ်ရယူရမယ်ရယူနိုင်မှုဥပဒေပြဋ္ဌာန်းချက်တည်းလည်းရှိတယ်နော်အဲ့လိုယူတဲ့အခါမှာဘယ်လိုအမှုတွေနဲ့ကြည့်မလဲရှင်းအစဉ်ဆက်စီရင်ထုံးနေရှိတယ်လက်ဘွေရခိုင်မာတယ်လေလမကိုစစ်စစ်တာလက်ဘွေလောက်တော့မခိုင်မာဘူးလေပါရဂူတစ်ခုတည်းကိုမကြည့်နဲ့ဒါရရတယ်ဆိုလဲစေးစားတစ်ခုလဲကိုမကြည့်နဲ့တရားသူကြီးဟာမိမိရဲ့
မြင်တွေ့မှုစင်ကြင်တရားကိုလည်းတုံးဒီအထိလည်းပဲကျွန်တော်တို့စီရင်ထုံးနေကရှိပြီးသားပါဒီတဲ့ပို့ပြီးတော့အခုဒီအမှုမှာအသေးစိတ်လေးလေ့လာထားတာလေးကိုပဲကျွန်တော် highlight လုပ်ချင်တယ်ဒါကဘာလဲဆိုတော့လက်ရေးလက်မှတ်တွေကိုထင်ရှားအောင်ပြုလုပ်နိုင်တဲ့တာမန်နီးလန်းနေရတော့တာမန်နီးလန်းနေရှိရနော်ဟာဒါပြပြလာလက်ရေးပါရဂူခေါ်လိုက်ပြီးနေတာပဲသူစီကထွက်လိမ့်တပတ်မှပြောတယ်ပါရဂူတိုင်းကိုလည်းမင်းအရင်ယုံပြီးတော့မလုပ်ရဘူးဆိုတယ်ဘယ်လိုလုပ်ရမလဲနီးလန်းရှိတယ်ဒါဘယ်လိုလဲဆိုတော့ဒီစာမတ်စာတန်းကိုကိုယ်တိုင်ရေးသူကိုဖြစ်စီအခြားသူရေးသူကိုမြင်တဲ့လူဖြစ်စီခေါ်ဆက်ပါအောင်ဆက်လို့ရပါတယ်ဟုတ်တယ်ဗျအဲ့ဒီစာကိုကျွန်တော်ကိုယ်တိုင်ရေးပေးလိုက်တာလေလို့ပြောတဲ့လူရှိမလားဒါမှမဟုတ်အဲ့ဒါကိုကိုယ်ပြုရေးနေတော့ကျွန်တော်ဘေးမှာရှိနေတယ်သူ့ဘော်ဒီပင်နဲ့သူ့ဟာနဲ့သူရေးတာဒီလူသက်တည်နဲ့ခေါ်ပြနိုင်ပါလေဒါမှမဟုတ်ဒီလူရဲ့လက်ရည်လက်သားထိုးမြဲလက်မှတ်ကိုသိနေတဲ့အထက်အရာရှိအောက်အရာရှိညီကိုမောင်နှမကိုစလေဒီလိုလူတွေနဲ့လည်းပဲတက်တည်ခံမှုတွေပုံမှန်48ရက်တက်တည်ပြလို့ရပါတယ်နောက်တစ်ခါကျွန်တော်တို့တက်တည်ခံမှုတွေ83နဲ့ကျွန်တော်တို့ရှောက်ကြရတာပေါ့ဗျာဒါနဲ့လုပ်တဲ့နည်းရှိပါတယ်နောက်ဆုံးကြတော့မှထင်မြင်ချက်တောင်းခံတယ်ဒီနည်းတွေနဲ့ဆောင်ရွက်ခွင့်ရှိပါတယ်ဒီကိစ္စမှာအခုတင်ပြနေတဲ့အမှုမှာကိုအဲ့လိုဆောင်ရွက်ချက်မရှိဘူးလားအချို့ရှိတယ်ဘယ်လိုဆောင်ရွက်ချက်မျိုးတွေလဲဆိုရင်ဒီပထမစာချုပ်သားဝယ်ထားပါတယ်ဆိုတဲ့စာချုပ်25ကြက်တန်ခေါင်းပေါ်မှာရေးထားတယ်ရောင်းသူနေရာမှာသူ့အဖေလက်မှတ်ထိုးထားတယ်ဝယ်သူနေရာမှာသူလက်မှတ်ထိုးထားတယ်ဒီစာချုပ်ရှိတယ်နောက်တစ်ခါအခုတရားခံပြည့်စွဆွဲခံရတဲ့လူသူ82သိန်းနဲ့ဝယ်ပါတယ်ဆိုတာဒီမှာလည်းပဲကျွန်တော်တို့စာချုပ်ရှိတယ်ဒါကတရားခံရှိရသိမ်းလိုက်တဲ့စာချုပ်နောက်တစ်ခါဒီဟာကိုပဲစည်ရန်ပြီးတဲ့စာချုပ်တစ်ခုနောက်တစ်ခုရှိတယ်နောက်ဒါ리တကယ်ဝယ်ပါတယ်လို့ပြောတဲ့တရားလူအတူပါလို့ဆွဆွဲခံရတယ်တရားခံသူ့မှာလဲရောင်းသူဦးမောင်စိန်လဲမှတ်သူ့မှာလဲရောင်းသူဦးမောင်စိန်လဲမှတ်ဒီနှစ်ခုကအမြင်ကိုမတူဘူးမတူတော့ဟိုသားအရင်ဖြစ်ပြီးအိမ်လက်ရှိဖြစ်နေတဲ့လူကဒါကြုံပြီလဲမှတ်မဟုတ်ဘူးဆိုဆိုရတာဟောဒါဆိုရင်အဲ့ဒီပြီးသွားတယ်ဆိုတဲ့ရောင်းသူဆိုတဲ့ပုံကူကြီးရဲ့လက်မှတ်ဒီဘယ်မှာရှိသလိုပေးသူတကယ်ထိုးခဲ့တယ်ဆိုတာလက်မှတ်ဒီရှိရမှာဟောဥမာကျွန်တော်တို့အတွေ့အကြုံတွေကတစ်ခါတည်းရမှာသူတို့ကစာနဲ့ပေနဲ့လုတ်ကင်လုတ်ရတဲ့အလေထားနဲတယ်ပေါချာပြေးစားစာချုပ်စာရနဲတယ်ဆိုရင်ဝန်ထမ်းတွေဖြစ်ခဲ့မယ်ဆိုရင်ဝန်ထမ်းဆိုင်ရာလက်မှတ်တွေရှိမယ်ကျွန်တော်လာဝကဆိုင်ရာမှတ်တမ်းတွေရှိမယ်အဲ့ဒီအထည်ကိုကျွန်တော်တို့ဟိုနည်းနည်းလေးလက်ပေါက်ကကလက်ထဲဝင်ဝင်ဆောင်ရွက်ရတာရှိပါတယ်ဒီအမှုမလဲပဲဒီဟာနဲ့ပတ်သက်လို့ဒီပုဂ္ဂိုလ်ကြီးရဲ့ရခင်လက်မှတ်ပြေးစားတွေအဲ့ဒါကတော့ရခင်ရောင်းဝယ်စာချုပ်တည်းဒါတွေကိုလည်းပေးရသိမ့်တယ်ဒါတွေနဲ့ရှင်တွဲပြီးပို့တာပေါ့အဲ့လိုပြီးပို့တဲ့အခါကျတော့ဘာသွားတွေ့ရလဲဆိုတရားခံအပြည့်စုဆွဲခံရတဲ့သူနော်သူလက်မှတ်ဟာတော့ဖြစ်ရင်ရောင်းချသွားပါတယ်ဆိုတဲ့ပုဂ္ဂိုလ်လက်မှတ်နဲ့တူညီခြင်းမရှိကြောင်းလို့တိတိကျကျပြန်လာတယ်ကိုတရားလို့လုပ်တဲ့လူဒီမှာဗျအကျုပ်အဖေကြီးကဝယ်တဲ့စာချုပ်ဒါဒီမှာအကျုပ်အဖေလက်မှတ်နမူနာအဟောင်းဒီလိုပြည့်ရတဲ့လူသူ့စာချုပ်ကလည်းပဲထင်မြင်ချက်ရဲကတောင်းတာပေါ့တောင်းတော့သူနဲ့ပတ်သက်တဲ့ထင်မြင်ချက်ကြတော့ဘလို့ပြန်လာလဲဆိုတော့ဟိုနှိုင်းရှင်မှုအထောက်ထားအားနည်းတဲ့အတွေ့အကြောင်းထင်မြင်ချက်မပေးနိုင်ဘူးလို့ပြန်လာတယ်ထင်မြင်ချက်မပေးနိုင်ဘူးလို့ပြန်ဒီချက်လက်တွေကိုကျွန်တော်တို့နေပြီးတော့တပားတိုင်တရားလွတ်တော်ကျိုးရောက်တဲ့အခါမှာထောင်သုံးနှစ်ချခံရတဲ့တရားခံရဲ့ရှင်းနေကလည်းပဲကျွန်တော်တို့တောင်းထောက်ပြတာပေါ့ကြည်မှုမှာဗျာသူကကျွန်တော်ကိုစာချုပ်သူတင်ပြတယ်ဆိုပြီးတော့တရားဆွဲတယ်သူကိုယ်တိုင်ဒီအိမ်ကြီးပိုင်ပါတယ်ဆိုတာကိုဒီစာချုပ်လေးတစ်စောင်ကလွယ်ပြီးမပြနိုင်ဘူးဒါတိချက်
နှိမ့်ချက်သူဝယ်ထားပါတယ်ဆိုတဲ့စာချုပ်ပေါ်မှာရှိပါတယ်သူ့အဖေဆိုတဲ့လူရဲ့လက်မှတ်ဟာဖြင့်အာဒီလူထိုးသွားတာအမှန်ပါပဲလို့မပြန်ပါဘူးဗျာထင်မြင်ချက်မပေးနိုင်ဘူးလို့ပဲပြန်နာတာပါအဲ့လိုဆိုရင်ကျွန်တော်လူတင်ပြတဲ့စာချုပ်ပေါ်မှာထိုးတဲ့လက်မှတ်ကကျွန်တော်တို့ကျွန်တော်လူကပဲအတူကြီးထိုးလိုက်ပါတယ်လို့ဘယ်လိုဆွဆွဲမှလဲဒါတည်းချက်နှိမ့်ချက်ဒါဟာသေးသူရဲ့လက်မှတ်ကိုမဟုတ်ပါဘူးလို့ယတိပြတ်ပြောနိုင်ပါလားဒီလိုဆွဆွဲပြီးတော့အပြစ်ပေးလိုက်တာဟာတန်တရားနဲ့အပြစ်ပေးရမရောက်ပြီဘူးလားဒီလိုမျိုးဟိုညှင်းခုန်လျှောက်လဲချက်ပေးခဲ့တာပေါ့အဲ့လိုပေးခဲ့တာတွေကိုထောက်ရှုပြီးတော့လဲပဲကျွန်တော်တို့ဒီတရားလွတ်တော်တပားတိုင်းကရတဲ့အခါကျတော့ဒီလိုအပြစ်ပေးမယ်ဆိုရင်တန်တရားနဲ့အပြစ်ပေးရရောက်မှာပေါ့ဆိုပြီးတော့လွတ်လိုက်တယ်နော်အဲ့ဒါအဲ့လိုလွတ်ပေးလိုက်ပြီရသွေးမှုလွတ်သွားတယ်အဲ့ဒီလွတ်တာကိုမကျင်နဲ့လို့အထူးယူကတက်တယ်အထူးယူကယုံကစဉ်းစားပြီးတယ်ဒီမှုမှာနှစ်ဖက်သက်သေခံချက်ဒီပြိုင်နေပြီဖြစ်တန်ညာကြီးဖြစ်နိုင်ကြီးရှိနေပြီအဲ့လိုဆိုဒီလေရေးလက်မှတ်ကိုပြန်ကြားချက်ကိုအားကိုးရတော့မယ်အဲ့တော့ဒီလေရေးလက်မှတ်ပြန်ကြားချက်ကိုအားကိုးမယ်ဆိုရင်ပြန်ကြားတဲ့ expert opinion ထင်မြင်ချက်ပြန်ကြားစာသာမကဘူးနော်လို့လေးတွေဘာလို့လဲဆိုလို့ရှိရင်ထင်မြင်ချက်မပေးနိုင်ဘူးဆိုတဲ့ကိစ္စပြန်တဲ့အခါမှာဘာကြောင့်မပေးနိုင်ဘူးလို့ပြန်ကြားသလိုမတူပါဘူးလို့ထင်မြင်ချက်ပေးထားတာမှလည်းပဲဘာအတွက်ကြောင့်ထင်မြင်ချက်ဒီလိုပေးရပါလဲဆိုတဲ့တိကျတဲ့ခွဲခြားဖော်ပြချက်လိုပါလေတဲ့အဲ့လိုအတွက်ကိုလည်းပဲကျင့်သုံးပရိပုံမှ906မှာရာဇဝတ်တရားသူကြီးကရယူပြီးတော့မှန်ကန်ကြောင်းလက်မှတ်ရေးထိုးထားတဲ့ကော်မရှင်ရဲ့လက်မှတ်ရေးထိုးထားတဲ့ဆရာဝန်ကြီးဓမ္မမုတ်စစ်သက်တည်တူရဲ့အစ်စ်ခံချက်ကိုစုံစမ်းမှုစစ်ဆေးမှုမှာဒီမြင့်ကိစ္စတွေလို့သူ့ကိုသက်တည်အဖြစ်မခေါ်ဘဲနဲ့သက်တည်ကံတွဲနိုင်တယ်လို့ပြဌာန်းထားတာမှန်ပြီမဲ့လို့တဲ့အခုလို့ကိစ္စရမှာတော့တဲ့ကျွန်တော်တို့ဘာကြောင့်ဒီလိုသူမြင့်ရဲ့ပေးရတယ်ဘာကြောင့်မပေးဘဲနဲ့ဆိုတာကိုကျွန်တော်ဆုံးဖြတ်လို့မဖြစ်နိုင်ပါဘူးတဲ့ဘာကြောင့်မဖြစ်နိုင်ဘူးလဲဆိုရင်ဘာကြောင့်မပေးနိုင်လို့ဖြစ်ဘူးလဲဆိုရင်ဒီစီရင်ထုံးကသုံးသပ်ပေးထားတဲ့ချက်ကလေးကိုတော့ကျွန်တော်တို့ဂရုစိုက်ကြည့်ဖို့လိုပါတယ်ဆရာဝန်တူဆေးဘက်သက်တည်လူရဲ့သက်တည်ခံချက်ကိုသူကိုယ်တိုင်သက်တည်အစ်စ်မခံမဲအခြားတယောက်နဲ့သက်တည်ခံသွေးနိုင်ခွင့်ရှိပေမဲ့လို့ဓာတုပေရာပြန်ကြားစာကိုဓာတုပေရာဝင်ယုံကတရားယုံရှိမှတသက်အဖြစ်အစ်စ်မခံမဲဒီစာရွက်တသက်ကိုတသက်ကံတင်သွင်းခွင့်ရှိကြောင်းပြဋ္ဌာန်းချက်တော့မရှိဘူးလေ။နော်ဓာတုပေရာဝင်ယုံလက်ရေးလက်မှတ်နဲ့ပတ်သက်တဲ့ပြန်ကြားချက်အဲ့ဒီပြန်ကြားစာဓာတုပေရာဝင်ယုံကလူတစ်ယောက်ကဖြည့်ရှင်းချက်လာရောက်မပေးဘဲနဲ့သတိကံဖြစ်တော့လက်ခံနိုင်တယ်ဆိုရယ်ဥပဒေပြဋ္ဌာန်းချက်တော့ဖြစ်ရင်မရှိပါဘူးတဲ့အဲ့လိုဆိုရင်တဲ့ဒါသတိကံဥပဒေပုံမှန်55အရသတိကံဝင်မှာဖြစ်ပေမဲ့လို့သတိကံဥပဒေပုံမှန်60အရဆိုရင်တော့အခြားသတိတွေနီးတူသူ့ကိုယုံရှိခေါ်ဖို့လိုမှာပါပဲတဲ့ယုံရှိကိုခေါ်ဖို့လိုမှာပါပဲတဲ့အဲ့တော့လည်းရေးလက်မှတ်ကိုနှိုင်းရှင်ကြည့်ခြင်းဟာတရားသူကြီးကနှိုင်းကြည့်မတူဘူးกว่าလို့ပြောပါဒါဟာတရားကိုထင်ရှားအောင်လုပ်တဲ့နီးတွေတနီးနီးတွေတဲ့နီးတနီးနီးပဲဖြစ်ပါတယ်မတူညီတဲ့အချက်တွေကိုလည်းကြည့်ရမှာပဲဖြစ်ပါတယ်ဒီဟာရဲ့ရည်ရွယ်ချက်ကလည်းရေးပါတကူကမတူကြောင်းပြန်ကြားချက်ထင်မြင်ချက်ပေးပြီဘာကြောင့်မတူကြောင်းဒီလိုမျိုးထင်မြင်ရပေးရသလဲယုံမှုလားရှင်းပြဒီလိုရှင်းပြယုံမကဘူးတရားခံရှင်းနေရပြန်လည်ဆင့်မီးမှုမှတ်ကြောက်တင်မှုခံယူ
ခံယူရမယ်အဲ့တော့ဒီအမှုမယ်တော့ဒီလက်ရေးပြန်ကြားစာကိုတတိကအဖြစ်တင်သွင်းထားတာမှန်လင့်တယ်ဆိုတာဒီလက်ရေးပါရကူဆိုင်ရာတတိကိုတော့ခေါ်ယူစစ်ဆေးထားခြင်းမရှိဘူးအဲ့တော့သူတို့ညီကုန်းချုပ်ချင်တာကတရားရုံးတရုံးဒီမိမိစီဘူးလေလာမှုမရှိသောစုံစမ်းမှုနှင့်ပတ်သက်တဲ့ကိစ္စအတွင်ကျွမ်းကျင်သောပါရကူများကသူ့ရဲ့ကျွမ်းကျင်မှုပေါ်ခြေပြုပြီးဆောင်ရွက်ရမယ်တီးခြားဆောင်ရွက်ရမယ်ကိစ္စဒီမှာသူ့ရဲ့ထင်မြင်ချက်သက်သက်အပေါ်ကိုပါရကူမရှိဖဲနဲ့တော့သူ့ရဲ့ရှင်းလင်းတင်ပြတဲ့ထောက်ထားမပါဘဲနဲ့တော့ကြပန်းနဲ့မှားတယ်လို့မဆုံးဖြတ်တင်ပါဘူးနောက်ပြီးတော့အဲ့ဒီအချက်တည်းတစ်ခုတည်းကိုပဲຢ່າပြီးပြထောက်ထားပဲ conclusive ဖြစ်နေပြီလို့မဆုံးဖြတ်တင်ပါဘူးလို့စီရင်ထုံးပွဲချက်တည်းရလဲအများအပြားရှိနေပါပြီရှိနေပါပြီတဲ့ဒါနဲ့ပတ်သက်ရင်တော့ကျွန်တော်တို့ရှင်းနေသက်တမ်းတစ်ချောင်းမှာအများဆုံးကိုးကားပြုတယ်ကိုယ့်ရဲ့တရားခံဟာမမမကံပြုလုပ်ထားတဲ့စာချုပ်စာတမ်းတရားရက်နဲ့တော့တဏီနီညှိဆွန်းချက်တော့ရှိနေတယ်။သို့တည်းအောင်ဒါသူလုပ်တာမဟုတ်ဘူး။သူ့မှာဒီလိုလုပ်နိုင်တဲ့အခြေအနေမရှိခဲ့ဘူးဆိုရဲအခြားအချက်လက်တွေလည်းပေါ်နေပြီ။ပေါ်နေတယ်။ဆိုရင်တသိခံချက်တရားအပြိုင်ဆိုင်ဖြစ်နေတယ်။အပြိုင်ဆိုင်ဖြစ်နေရင်ကျွန်တော်တို့ဒီနေ့နိပညာထွန်းကားတဲ့ခေတ်အတတ်ပညာကိုဦးစားပေးတဲ့ခေတ်မှာဉာဏ်နဲ့သတိတွေဆိုတာကလိုသလိုထွက်နိုင်တာပဲဗျာဒါပေမဲ့နိပညာရဖော်ထုတ်လိုက်တဲ့ကိစ္စကတော့လိုသလိုလုံးလုံးမှမရတာဒါကိုယူရမှာပေါ့လို့ဆိုတဲ့အကြက်တည်းရှိတယ်အဲ့လိုအကြက်တည်းရှိတဲ့အခါမင်းဒီလက်မှတ်ဒီလူရေးထိုးလိုက်တာလို့တစ်ထစ်ချကောက်ယူနိုင်ခြင်းမရှိတဲ့အခြေအနေမှာသူဟုတ်မှာဟုတ်ပါလေလားဆိုတဲ့တန်ဉာသင်လျော်တဲ့တန်ဉာဝင်နေအဲ့ဒီတန်ဉာရဲ့အကျိုးကိုဒီတရားခံကိုပေးရမယ်သူ့ကိုအထုပြုလို့မှုနေတော့အပြစ်ပေးလို့မရဘူးတခြားကိစ္စအရေးကြီးယူဒီလိုကျွန်တော်တို့ရှောက်လဲကြတယ်အဲ့လိုရှောက်လဲတဲ့ကိစ္စကဘာလ်ဘာလူနဲ့ပြည်တော်စုမြန်မာနိုင်ငံတော်1968အထူးရာသီအစီအတုံးဒါကျွန်တော်တို့အမတန်သုံးများတယ်ဥပမာအားဖြင့်ကျွန်တော်တို့မြေကရင်ကျွန်တော်တို့မျိုးရိုးရှင်ဆက်မြေကရင်ပောက်ခဲ့တယ်ပောက်ခဲ့တယ်အဲအကြောင်းအားလျော်သာသာသမီးတွေပြပါရောက်ကြတယ်အဲအရက်ကြီးတွေရောက်နေတယ်ဒီမှာတင်ထားတဲ့ယုံမအနာဒါနဲ့တယောက်စာချုပ်စာတမ်းအတူအလိန်လုတ်အလိန်လုတ်ပြီးတော့သူ့နာမည်ကရင်ဖောက်လိုက်တယ်သူ့နာမည်ကရင်ဖောက်လိုက်တယ်ဟောကိုကကိုအိမ်ရဲ့လို့ပဲဝင်ထွက်နေတယ်သူတို့ကလည်းသူတို့ကရင်ဖောက်ပြီးပြီရဲ့လို့ကိုကပေါ်ပေါ်တင်တင်တိတိလင်းလင်းမပြောသေးဘူးအချိန်တစ်ချိန်ရောက်တဲ့အခါမှာထုတ်ပေါ်ကြီးညာလာတယ်ဘလို့မှမဖြစ်နိုင်တဲ့ကိစ္စဒီလိုဖြစ်ပျက်တဲ့အတွက်လေ့လာတဲ့အခါကျတော့စာချုပ်လိန်တစ်ခုဒီလိုမျိုးပြုလုပ်တာတွေ့ပြီအဲ့လိုတွေ့ပြီတွေ့တဲ့အခါမှာကျွန်တော်တို့အရေးယူကိုပြောတယ်အဲ့ဒီစာချုပ်ကလည်းခရံကြီးပြမြေခရံကြီးချိလိုက်တော့လေတကယ်တာမန် common sense common အမြင်နဲ့ကြည့်ရင်ယက်တိအမြင်နဲ့ကြည့်ရင်ဒါအိုးအိမ်ဦးစီးဌာနကထုတ်တဲ့ခရံလို့ပဲလက်ခံရမယ်မင်းညီလေးနဲ့ကလန့်ပြရေးထားတာလည်းအကုန်ပါတယ်စီးတစိတ်တုံးကြီးလည်းပါတယ်ဒါပေမဲ့ဘလို့ဖြစ်လဲဆိုတော့အဲ့ခရံကြီးကပယ်ဖြတ်ထားတယ်ပယ်ဖြတ်တာမှတန်းအိုးအိမ်မှာပဲရှိတယ်အခုသူရုံးကိုတင်ပြလာတာဒီလိုမင်းကြီးနဲ့ကန့်လန့်ပြကန်ဆယ်ဆိုရရေးတဲ့ဟာမပါတဲ့ပလိန်ကြီးကြီးလိုက်ရင်တရားရုံးကြီးလကောက်ဥွေရာရှိသည်လကောက်အရှိမှန်တခုတစ်ဖွဲမြင်ရမယ်အဲ့တော့ဒီဟာပေါ်လာပြီဖြစ်တဲ့အတွက်ဥွေတက်တီကိုလည်းခေါ်စစ်လိုက်ရောဥွေတက်တီကမှတ်တမ်းမှတ်ရနဲ့လာထွက်တယ်မဟုတ်ဘူးအဲ့ဒီကင်ရဟာဘယ်ခုနှစ်ဘယ်နှစ်နေဆိုရအစီအွေဆုံးပြချက်အမှတ်ဘလောက်အရာပယ်ဖြတ်တယ်ရုံးလက်ခံခရံမိတ်တူမယ်ဒါပယ်ဖြတ်ပြီးဆိုတာရေးသားထားတယ်အခုရုံးတော်ရှိမောက်တင်ပြထားတာအတူဒီလိုထွက်သွားပြီအဲ့လိုထွက်သွားတဲ့အခါမှာကျွန်တော်တို့တရားလူဘက်က
တရားမမှုအရှုံးနိုင်ရတက္ကနာဒီအတုလုတ်တဲ့အတွက်သူ့ကိုအေးအေးယူပေးပါဒါလုတ်တယ်ဆိုတာတာမန်မဟုတ်ဘူးတရားရုံးတော်ရှေ့မှောက်မှာတရားရုံးမှာမမှန်တသိကံဖန်တီးတာ193နဲ့အေးအေးယူပေးပါတရားရုံးကကိုအေးအေးယူပေးပါဒါကိုအရင်မူအခိုင်အမာတည်ဆောက်ဆွဲဆိုအဲ့တရားကလုတ်သွားတယ်ပေးချက်နဲ့လုတ်တယ်ဒီကရင်အတုဖြစ်ကြောင်းညင်မပေါ်အစ်စ်ဖြစ်တယ်ဆိုတာသက်ဆိုင်ရာဌာနသက်ဆိုင်ရာဌာနကသူတို့ပြန်တန်းတဲ့အစိုးရရဲ့လုံမြတ်တမနာရဆောင်ရွက်ချက်တင်ပြချက်တွေမှန်တယ်လို့ဘုမတ်ယူကဌာနမမှားပြင်ပြတယ်ကိုမှားတယ်ဟုတ်ပြီဒါဆိုသူထောင်ပြတယ်နို့ဒီဟောင်းသူအတူလောက်ပါတယ်လို့မင်းတရလူဘက်ကဘာမှမသက်သေမပြထားလာတာပဲဟာကျွန်တော်ညာဒီကိရန်အတူဒါယုံလဲလက်ခံအဲ့ဒီသူကိုယုံုံတင်လာပြီးတော့လူလာပြီးပြတယ်ကိုသူရာဂျန်ဒကသူသူမတပါချာမဟုတ်ဟုတ်ပြီသူလာပြတယ်သူတည်တူးလောက်တယ်လို့မင်းပြောလာမင်းမြင်လာမင်းတွေ့လာသက်သေဘူးလို့မပြောနဲ့မပြောနဲ့ဘူးသူလှုပ်ချင်လဲလှုပ်မယ်မလှုပ်ချင်လဲမလှုပ်ဘူးလေတန်တရားမဟုတ်လားသူတော့သူတရားမမှုတော့ကျွန်တော်ရဲ့အနိုင်ရမယ်သူလိန်လယ်မှုအတူပြုလို့မှုတနည်းနည်းကြံစီမှုနဲ့တော့လက်တယ်မပေါ်ပဲရေရည်နဲ့သွားတယ်ကျွန်တော်ဆိုလိုတာကဥပဒေကိုဝေဖန်ခြင်းတာမဟုတ်ဘူးဥပဒေဆိုတာကအနိစ္စဆုံးဆန်းတစ်ခုပဲရမှာပဲအနိစ္စဆုံးဆန်းတစ်ခုပဲရမှာလေအဲ့လိုဆိုရင်ကျွန်တော်တို့တွေဘယ်လိုဆန်းနေနဲ့တဏှီတည်းဖြစ်အောင်အနိစ္စဆုံးကောမွန်ဆန်းဖြစ်အောင်ကျွန်တော်တို့ကင်တွယ်တယ်လေဆိုတာကိုသိရှိလေ့လာနိုင်မှုဒီလိုကျွန်တော်ဝေဝိုက်ဒီလိုတော့ကောင်တိုက်ရိုက်တော့ကောင်ကြိုးစားတင်ပြခြင်းဖြစ်တယ်။ဒီနေ့ကျွန်တော်ဆွေးနွေးချက်ကိုပြန်စဉ်းစားကြည့်မယ်ဆိုရင်ရေးကြည့်တဲ့စာချုပ်စာတမ်းတစ်ခုစာမတ်စာတမ်းတစ်ခုလိမ်လည်အတူပြုတ်လုထားတယ်။အဲ့လိုလိမ်လည်အတူပြုတ်လုထားတယ်ဆိုတဲ့ကိစ္စရနဲ့ပတ်သက်ရင်ဖော်ထုတ်နိုင်တဲ့နည်းလမ်းတွေဘယ်လိုရှိကြလဲ။နော်။တက်တင်ကဦးတွေပုံမှန်40နဲ့50တိအထိ expert opinion အနေနဲ့တောင်းလို့ရတယ်။ဒီ expert opinion ကိုတောင်းနိုင်ဖို့ဆိုတာဒီကျွန်တော်တို့တက်တိကံဦးလေးပုံမှန်83ကနေစတင်ကြိုင်တယ်ကျင်သုံးမယ်။အဲ့ဒီဟာဒီတက်တိကံဝင်ချင်းမဝင်ချင်းကပုံမှန်40ကနေ51အတွင်းမှာရှိမယ်။အဲ့ဒါဒီဟိုလုတ်ဖို့ရာကျွန်တော်တို့အခုအများစုမူရစ်စေဝါမှုတွေနဲ့ထိခိုက်ဒဏ်ရာမှုတွေမှာစေယုံမှာမှုကင်း department ရှိတယ်အဲ့မူကြီးဒီပါတ်မန့်ကနေပြီးတော့စေစာကျွန်တော်ရေးရနေပြီးတော့ရေးစေစာတောင်းတယ်ပြန်လာတယ်စေစာပြန်ကြတယ်ပြီးရင်အဲ့ဒီလူနာတန်ရာရသူကိုတကယ်ခွဲစိတ်ဂိုင်းတွေဆစ်ဆီးခဲ့တဲ့ဆရာဝန်ဖြစ်ချင်မှဖြစ်မယ်နောက်တဲ့ဆရာဝန်တယောက်ကဒါကျွန်တော်နဲ့အတူတာဝန်ကြားတဲ့ဒေါက်တာဘလူးရဲ့လက်ရေးလက်မှတ်မှန်ပါတယ်ကျင်းချက်တီပါပါဒါတွေကိုကျွန်တော်တို့ပြနိုင်တယ်ဒီလိုပြနိုင်ကြကမူဒါကဥရိယကိုကျင်းလို့ခွင့်ပေးထားလို့ဒီလိုပြတာဖြစ်တယ်အဲ့တို့တိုင်အောင်အခုလိုစာချုပ်စာတမ်းကိစ္စရဆေးဘက်ဆိုင်ရာတက်တည်မဟုတ်တဲ့ပါရဂူရဲ့ထင်မြင်ချက်ကိုတည်မြင်ရမယ့်ကိစ္စဆိုရင်ဖြင့်ကျွန်တော်တို့ကဒီပါရဂူထင်မြင်ချက်တစ်ခုတည်းပေါ်ကျေနပ်အားရတင်းတိမ်နေလို့မရပါဘူးဒါတည်ချက်ပါနေ့ချက်ကတော့အဲ့ဒီပါရဂူသို့မဟုတ်အဲ့ဒီပါရဂူကနီလန်တကြတာဝန်ပေးအပ်လိုက်တဲ့တာဝန်ရှိလူတယောက်ဒီထင်မြင်ချက်ကိုမိမိတို့ဟာတရားဝင်ဘလူပေးဖို့လက်ခံရရှိလို့စစ်ဆေးကြောင်းအမှုတွေအမှတ်ဘလောက်ရတသက်ကံအမှတ်ဘလောက်ရလက်ခံကြောင်းအဲ့လိုလက်ခံရမှာလဲကျွန်တော်တို့တရားရုံးမှာဒီစာချုပ်ကိုတသက်ကံကာကြီးအဖြစ်တင်ပြထားတယ်ဆိုရင်တသက်ရအောင်ပို့တဲ့ခါကျတော့ဒါကာကြီးအဖြစ်ရောက်သွားမှာမဟုတ်ဘူးသူတို့ကကုတ်နံပါတ်တွေပြောင်းလဲသတ်မှတ်ပြီးတော့မှလုံခြုံမှုစနစ်အရာပို့တယ်အဲ့တော့သူတို့လက်ခံရရှိတယ်သူတို့ကတော့အမှတ်သားပြုလက်ခံမယ်စစ်ဆေးပြီးတော့ပြန်ကြားစာကိုဘယ်နည်းနည်းဆိုမှဘလူချိတ်ပိတ်ပြီးတော့ပြန်ပို့တယ်ဒါပြောမယ်ဒါပြောရုံမကဘူးသူတို့ရဲ့ဆောင်ရွက်ချက်အချင်းအတက်ပြင်ပိုင်းဆိုင်ရာနဲ့သူတို့ရဲ့ထင်မြင်ချက်ဘလူပေါ်ပေါက်လာတယ်ဆိုတာကိုလည်းပဲယုံမှသဘောပေါက်တင်ပြဒီလိုတင်ပြရုံမကဘူးတရားခံဘက်ကဒီလိုလက်မှတ်မျိုးဘယ်လောက်စစ်ဘူးတလဲဘလို့အဖြေတွေရှိဘူးတယ်မို့လားဘလို့နေရာကြရင်ဖြင့်အတိအကျမပြောနိုင်ဘူးမို့လားစတဲ့ပြန်လည်မေးခွန်းနဲ့မှတ်ချက်တင်တဲ့စစ်ဆေးမှုကြီးလောက်ခွင့်ရှိတယ်အခုနမူနာရတာကတော့ဒီ2019စီရင်ထုံးအရာဆိုရင်ဒီဒါကျွမ်းကျင်သူပါရဂူဓာတုဗေဒဝင်ပြန်ကြားချက်အထူးသဖြင့်လက်ရေးလက်မှတ်နဲ့ပြန်ကြားချက်မှာပြန်ကြားစာတက်တက်ကိုတီမီသူ
အာကိုပြီးတော့အပြစ်ပေးဖို့အပြစ်ကလွတ်ဖို့ဆိုတာအဖြစ်ရင်သိနီလန်ကြာနာပြည့်စုံမှန်ကန်ခြင်းမရှိဘူးဒီသာမတ်စာရန်တရားကိုလိမ့်လည်အတူပြုလုပ်သူဟာတရားခံဖြစ်ကြောင်းပဝင်းရှင်တသက်ခံရက်ဒီဝင်းရန်ရှိနေဘူးလို့တလို့ဓာတုဗေဒဝင်ရဲ့ရှင်းလင်းထွက်ဆိုချက်လည်းပြည့်စုံမှုလို့ရတယ်သောမသာလင်ဥရိနဲ့အညီတိကျတဲ့အပြစ်ပေးစီရင်မှုကိုဖျားနိုင်ရှိနိုင်မယ်ဆိုတဲ့သင်္ကန်းစာကိုကျွန်တော်တို့ရရှိနိုင်ပါတယ်အဲ့တော့ကဒီနေ့ကျွန်တော်ရဲ့ဆွေးနွေးတင်ပြခြင်းနဲ့ပတ်သက်လို့ကျွန်တော်တို့မှုခင်းနေမှာဖြစ်ပွားလာပြီဆိုရင် opinion မျိုးစုံထွက်ပေါ်လာပါတယ်တရားခွင်မမရောက်ခင်ရောတရားခွင်ရောက်ပြီးနောက်ပိုင်းရော public opinion လို့ခေါ်ဆိုနိုင်တဲ့ဤသူထင်မြင်ချက်တွေအများကြီးရှိပါတယ်ကလေးရတရားခွင့်ပေါ်ကိုမရိုက်ခတ်တယ်ပါ။တရားခွင့်ကိုရိုက်ခတ်မှလည်းမဟုတ်ပါဘူး။ဒီတဲ့နောက်တစ်ဆင့်တက်မယ်ဆိုရင်ကျွန်တော်တို့တရားရုံးတော်ကဒါကိုဥပဒေနဲ့အညီအနည်းစားဆုံးစဉ်းစားပါလိမ့်မယ်။ဥပဒေနဲ့အညီစဉ်းစားတဲ့အခါမှာဥပဒေကပြဋ္ဌာန်းတဲ့နီလံပေးအပ်ထားတဲ့အခွင့်အရေးတွေကိုစနစ်တကျကျင့်သုံးလို့ဒီပါလိမ့်မယ်။အဲ့ဒီအခါမှာပါရမီထင်မြင်ချက်တရားရရှိဖို့ဆောင်ရွက်ရတာဟာတရားစီရင်ရန်တရားမှာအတော်ကလေးကျွန်တော်တို့အချိန်ကုန်ငွေကုန်စည်ရိတ်ကုန်စည်တဲ့ကိစ္စရတစ်ခုဖြစ်တယ်ကျွန်တော်ရှိမှနှီးပညာထွန်းကားမှုကလည်းအားနည်းသေးတယ်ဘယ်လိုမဆိုအခုလိုကိစ္စရမျိုးမှာတော့စနစ်တကျကျွန်တော်တို့အချက်လက်တွေပေးဖို့ခြင်းဟာတရားရုံးနဲ့နှစ်ဖက်မှုတွေရဲ့တာဝန်ဖြစ်တယ်လို့အတိအကျတကျပြန်ကြားပေးရမှာကလည်းသက်ဆိုင်ရာဓာတုဗေဒဝင်မှုကင်းတပ်ဖွဲ့ရဲ့တာဝန်ဖြစ်တယ်ဒီမှာအမှုစစ်ဆေးတဲ့အခါမှာအဲ့ဒီဓာတုဗေဒဝင် expert opinion တကူရုံးတော်ရှိမှမှာဥရင်နဲ့အညီရှင်းလင်းတင်ပြထွက်ဆိုစစ်မေးစီဖို့လိုအပ်ချက်လည်းရှိပါတယ်။သို့မဟုတ်ဆိုရင်ကျွန်တော်တို့ကဟိုစင်ကောင်ကြီးအမိကြမှာတည်းအမှုတစ်ခုလုံးလဲတိဆောက်ခဲ့ပါရဲ့စစ်ဆေးခဲ့ပါရဲ့ဒီပြန်ကြားစာရအောင်လဲယူခဲ့ပါရဲ့ပြန်ကြားစာပေးဖို့တဲ့ကျွမ်းကျင်သူဌာနရဲ့လာရောက်ဖြည့်ရှင်းချက်ကလေးမတောင်းခဲ့တဲ့အချက်ဟာvery silly mistake ပါတော့စိတ်ပြက်ဖို့ကောင်းတဲ့ကိစ္စရတခုဖြစ်ပါတယ်ဒီကိစ္စရအတွက်ကျွန်တော်တို့ရှင်းနေရှိရဒီမှာရောတရားရုံးမှာသာမကတာဝန်ရှိပါတယ်ဒီလိုဆောင်ရွက်ပြီးမှသာကျွန်တော်တို့ဥပဒေရဲ့အဆုံးဖြတ်ခံယူသင့်တယ်ဆိုတာကိုဆွေးနွေးချင်တာပါအဲတော့ကဥပဒေပညာရအပေါ်မှာကျွန်တော်တို့စင်ကျင်ကြံစားတွေးခေါ်နိုင်စွာတိုးမြင့်ကြပါစေအားထုတ်ကြပါလို့တိုက်တွန်းနေတဲ့ညီကုန်းချုပ်ပါတယ်အလုံးကျေးဇူးတင်ပါတယ်ဗျာ